အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့တနားစီဟာပညာပေးဖြစ်ရမယ့်ဇာတ်လမ်းလေးတစ်ပုဒ်ကိုပရိသတ်တွေအတွက်ယူဆောင်လာပါတယ်ဇေဝင်သားရဲ့အဆုံးလေးလိုက်ခဲ့ကြဖို့ဖိတ်ခေါ်ခြင်းပါတယ်ခင်ဗျာဆိုတော့လူကြီးမင်းတို့အစင်းသေးဖြစ်ပြီဆိုရင်စလိုက်အောင်ပါခင်ဗျာစူစီနဲ့တင်မီကမောင်နှမတွေဖြစ်ပြီးတယောက်ပေါ်တယောက်လဲအတော့ကိုချစ်ကြပါလိမ့်ဒါကြောင့်လဲသူတို့နှစ်ယောက်ကအခင်ဆုံးတငယ်ချင်းတွေဆိုရင်လဲမမားပါဘူးအသက်9နှစ်ရွယ်စူစီက9နှစ်ရွယ်သူ့မောင်လေးတင်မီကိုအရန်ချစ်တယ်လို့ပြောရပါလိမ့်မယ်စူစီကအကြီးဖြစ်တာကြောင့်သူ့မောင်လေးအတွက်အမြဲတမ်းအသင့်ရှိပေးနေတယ်ပြီးသူတို့ရဲ့မိဘတွေကတော့ကလေးတွေကိုပြစ်ထားတတ်ပါလိမ့်ဒါကြောင့်စူစီကတယောက်တည်းကိစ္စတော်တော်များများကိုလုံနိုင်ပြီးကျောင်းမှာလဲသူမေးသမ ्या ကိုဖြေမဲ့ဆရာတယောက်ကိုပိုင်ဆိုင်ထားပါလိမ့်။သူမောင်လေးကိုလဲစောင့်ရှောက်ပေးတယ်ဆိုပေမဲ့ကလေးတွေပဲဖြစ်တာကြောင့်မိဘတွေရဲ့ဂရုစိုက်မှုကိုလဲလိုအပ်ခဲ့ပါလိမ့်။ကလေးနှစ်ယောက်ကိုကျွေးစရာပါးစပ်နှစ်ပေါက်လို့မမြင်ပဲဂရုစိုက်စေခြင်းလို့ကလေးနှစ်ယောက်လုံးစူးစားကြပေမဲ့မိဘတွေကတော့အချိန်ပေးပြီးလမ်းပြတာမျိုးတွေမလုပ်ကြပါဘူး။တနေ့မှာတေမီကနေမကောင်းဖြစ်ပြီးဘိုင်းနာတယ်လို့ပြောတဲ့ချိန်မှာတော့အခြေအနေတွေကပိုဆိုးလာပါလိမ့်တင်မီကြောင်းဆတ်အပ်တဲ့အချိန်ဖြစ်နေတာကြောင့်ကြောင်းမသွားခြင်းလို့ဟန်ဆောင်နေတာဆိုပြီးတော့ပဲမိဘတွေကသတ်မှတ်ခဲ့ပါလိမ့်ဒါပြင်ဘိုင်းနာတွေလို့ပြောရင်တော့စိတ်ဆိုးကြသေးတာပါတင်မီကတော့အစာစားရင်တော့အန်ဂျင်နေခဲ့တာပါဒီလိုနဲ့အချိန်6လကုန်သွားပြီမဲ့နေမကောင်းသေးတဲ့တင်မီကမိဘတွေစီကနေလိုအပ်တဲ့အာရုံစိုက်မှုကိုမရခဲ့ပါဘူးပိုဆိုးတာကညာဘက်တွေမှာပါအန်လာပြီးစူစီကလည်းမိဘတွေကိုမောင်လေးအန်နေကြောင်းပြောပြခဲ့ပါလိမ့်ဒါပေမဲ့မိဘတွေကတော့တင်မီတကယ်နေမကောင်းဘူးဆိုတာကိုမယုံသေးတဲ့အပြင်အစာမချေတာဖြစ်မယ်နောက်နေ့မှကောင်းသွားလိမ့်မယ်ဆိုပြီးတော့ခက်ပေါ့ပေါ့ပဲနေခဲ့ပါလိမ့်ဒီလိုနဲ့ကလေးနှစ်ယောက်ကသူတို့မိဘတွေကိုပြောလို့ဘာမှမထူးဘူးဆိုတာကိုသဘောပေါက်သွားပါလိမ့်စူစီတယောက်ပဲတင်မီကိုဂရုစိုက်ခဲ့ပြီးတင်မီအနာကမခွာတဲ့အပြင်အန်တဲ့အခါတိုင်းမှာလည်းကူညီပေးခဲ့တာပါဒီလိုနဲ့အန်နာကနေစဉ်လို့ဖြစ်လာပြီးတင်မီကအားနေပြီးတော့ပိန်လာပါလိမ့်เจ้าကဆီယာမတွေကသတိထားမိပြီးနေမကောင်းဘူးလားလို့မိဘတွေကိုမေးပေမဲ့တင်မီကအစားစားခြင်းစိတ်မရှိလို့ဖြစ်နေတာပါဆိုပြီးတော့ဖြေလိရှိပါလိမ့်ဒါကကလေးတွေမှာပုံမှန်ဖြစ်နေကြမလို့သူတို့လည်းဖြစ်ဖူးတယ်လို့အချိန်တိုင်းပြန်ကောင်းသွားလိမ့်မယ်လို့ယူဆခဲ့ကြတာပါအဲ့ဒီချိန်မှာတင်မီကအစာမဝင်တော့ဘဲအတန်းထဲမှာအောင်ဆိုင်နိုင်စွာလဲတဖြည်းဖြည်းချင်းကျလာပါလိမ့်ဒါမှန်ကလေးတွေလိုကစားတာမျိုးမလုပ်နိုင်တော့ဘဲနေရောင်အောက်မှာအမြဲထိုင်နေတတ်ပြီးတော့တခါတလေမှာအိပ်ပျော်သွားတတ်ပါလေလူတွေကမြင်တွေ့နေကြပေမဲ့စူစီတယောက်ပဲသူ့မောင်နေမကောင်းတာကိုသိခဲ့သလိုတယောက်ယောက်ကဂယုဆိုင်မှာအစဉ်ပြေသွားမယ်ဆိုတာကိုလည်းသိနေခဲ့ပါလေတကြမှာတော့တင်မီအန်နေတာကိုစူစီကအိမ်သားထဲမှာကူညီနေတဲ့မြင်ကွင်းကိုသူ့အမေကမြင်သွားခဲ့ပါလေတင်မီကသွေးတွေအန်နေခဲ့တာဖြစ်ပြီးအမေပြည့်သူကိုမော်ကြည့်လိုက်တဲ့အချိန်မှာတော့သူ့အမေလည်းရှော့ကြပြီးအော်ဟစ်လိုက်ပါလေသူတို့သားလေးကနေမကောင်းဖြစ်နေတာကိုအချိန်ချင်းပြောပြပေမဲ့သူတို့အာရုံမဆိုင်ခဲ့မိလို့အခုမှသိလိုက်ရတာပါသူတို့မိဘနှစ်ပါးကသူတို့အပြစ်တွေကိုဖုံးကွယ်ဖို့ကိစ္စတွေကိုတိတ်တိတ်ဆိတ်ဆိတ်ဖြေရှင်းဖို့ကြိုးစားခဲ့ပါလေစူစီနဲ့တင်မီကငယ်လွန်းတာကြောင့်သွေးအန်နာဘလောက်ကြောက်စရာကောင်းတယ်ကုသမှုမရရင်ဘလို့ဖြစ်နိုင်တယ်ဆိုတာကိုနားမလည်နိုင်ကြပါဘူးတကယ်တော့ဒါကငယ်သေးတဲ့သူတို့အမှားလည်းမဟုတ်ပါဘူးတောင်ဝင်မတိတတ်တဲ့မိဘနှစ်ပါးရဲ့အမားကြောင့်လို့ပဲပြောရပါလိမ့်မယ်။စူစီကသူ့မောင်လေးတက်တာအောင်အမျိုးမျိုးလှုပ်ပေးခဲ့ပြီးတင်မီတို့လည်းစူစီကတခုတည်းသောအားပေးမှုဖြစ်ခဲ့တာပါ။စူစီကသူ့မောင်လေးကိုအမြဲကူးဆိုင်ပေမဲ့မိဘတွေကအချစ်နဲ့ဂယုဆိုင်မှုဆိုတာဘာမှန်သိပုံတော့မရပါဘူး။ဘိုင်းနာတွေလို့အချိန်ချင်းပြောတာတော့အစာမစားခြင်းလို့ခလေးဆန်ဆန်လုပ်နေတာဆိုပြီးယူဆခဲ့တာဖြစ်ပါလိမ့်။အချိန်ချင်းနာကျင်တယ်လို့ပြောနေတာကတာမှန်မဟုတ်ပဲယောဂါဖြစ်နေနိုင်တယ်လို့တချိန်လောက်တွေးပေးလိုက်ရင်တော့ရပါလိမ့်။သူတို့ရဲ့တောင်းဝင်ကလည်းအဲ့ဒါပါပဲ။မိဘဆိုတာသားသမီးကိုနေစရာစားစရာပေးလိုက်တာနဲ့မပြီးသွားပါဘူး။သူတို့ရဲ့ဘဝခြေလှမ်းတိုင်းကိုလမ်းပြဖို့၊တင်ပေးဖို့၊လူပိသားဖို့စတာတွေဖြစ်လာအောင်ညွှန်ပြဖို့ဖြစ်ပါလိမ့်။ဒါတွေကိုတင်မီရဲ့မိဘတွေကတင်မီရဲ့ခန္ဓာကိုယ်အားနည်းလွန်းလို့အသက်မရှင်နိုင်လောက်တော့ဘူးလို့ဆရာဝန်တွေကပြောတဲ့အချိန်ကြမှသဘောပေါက်ခဲ့တာဖြစ်ပါလိမ့်။အခုတော့ကလေးကရေးပေါ်ခန်းကိုရောက်နေပြီးရက်ပေါင်းများစွာစမ်းသပ်ခဲ့ရပါလိမ့်။ရလာထွက်လာတော့အရေးပေါ်ဌာနကဆရာဝန်တူနာပြုတွေအတွက်စိတ်မကောင်းဖြစ်ခဲ့ရပါလိမ့်။ဘာလို့လဲဆိုတော့ကောင်လေးကကင်ဆာနောက်ဆုံးအဆင့်ကိုရောက်နေခဲ့ပါပြီ။ဒီယောဂါကစောစီးစီးသိရရင်ကုသနိုင်မှာဖြစ်ပေမဲ့မိဘတွေကကလေးတွေပြောတာကိုနားမထောင်ခဲ့လို့အခုလိုအခြေအနေထိဖြစ်သွားရတာပါ။မိခင်ဖြစ်သူကအဲ့ဒီအချိန်ထိ shock ရနေတော့ဖြစ်ပြီးဖခင်ကတော့ကဘာပေါ်စိတ်အကြေကွဲဆုံးယောက်ျားတစ်ယောက်ဖြစ်သွားပါလိမ့်။
တို့သားလေးကတေရင်းသားရောက်နေလို့တို့ရဲ့ဂယူဆိုင်မှုကိုတောင်းခံနေတာတော့တို့ကမျက်ကွယ်ပြုခဲ့မိတာဖြစ်ပါလိမ့်။ဇူစီကတော့သူ့မောင်လေးကိုဆရာဝန်ပြပေးဖို့တောင်းဆိုခဲ့ပါသေးတယ်။ဘာပဲပြောပြောဆေးရုံရောက်တဲ့အချိန်မှာတော့အခြေအနေတွေကပိုဆိုးသွားပါပြီ။ကလေးကတနာဖို့ကောင်းသလိုမိဘတွေအတွက်တော့ tight တန်တဲ့အပြစ်ပေးမှုပါပဲ။ဇေဝဆိုင်ရာအာနာပိုင်တွေကသူတို့ကိုစစ်မေးတာတွေဇက်တိုက်လုပ်ခဲ့ကြပါလိမ့်။ဆရာဝန်တွေကတင်မိကိုကယ်တင်ဖို့အစွမ်းကုန်ကြိုးစားကြပါမယ်။ရဲတပ်ဘက်အနေငယ်မှာမဖြစ်နိုင်တော့ဘူး။နောက်ကျသွားပြီဆိုတာကိုလက်ခံလိုက်ရပါလိမ့်။တင်မီရဲ့စူစီအတွက်နောက်ဆုံးစကားကတော့ဂျေဇူးတင်ချောင်းပြောခဲ့ပြီး"သူကောင်းငင်ကနေကြည့်နေမှာမလို့ပျော်အောင်နေဖို့အတွက်မှားကြားခဲ့တာဖြစ်ပါလိမ့်"နောက်ဆုံးချိန်ထိဒီကလေးကတကယ်ကိုဖြူစင်ပြီးချစ်စရာကောင်းခဲ့တာပါ။ဒေမီယံမိဘတွေကလည်းသူတို့ရဲ့သားလေးသူတို့ကြောင့်ပဲတည်သွားတယ်ဆိုတဲ့စိတ်ကြီးနဲ့ထာဝရရှင်သန်သွားရမှာပဲဖြစ်ပါလိမ့်။အပြစ်တွေပေးဆက်တဲ့အနေနဲ့စူစီကိုဂယူဆိုင်ပေးဖို့ကြိုးစားကြပါမယ်။စူစီကတော့သူ့ဘာသာပဲရှင်သန်ပြီးမိဘတွေနဲ့အရင်လိုဆက်ဆံရေးဘလို့မှတိဆောက်လို့မရတော့ပါဘူး။စူစီကဒေမီဆုံးသွားလို့နာကျင်ခဲ့ရပါမယ်။အဲ့ဒီဖြစ်ရက်ကနေနေ့တိုင်းစိတ်ခွန်အားအဖြစ်ပြောင်းလဲခဲ့ပါလိမ့်။စူစီကသူ့မောင်လေးလိုကင်ဆာဝင်လာတဲ့ကလေးတွေအတွက်စေယုံတခုတီထောင်မှုဆုံးဖြတ်ပြီးစက္ကန့်တိုင်းစူးစမ်းနေခဲ့ပါလေ။အခုချိန်မှာတော့စူစီကသူ့တိုင်းမီမှာကလေးတငယ်ကင်ဆာရောဂါတိုက်ဖျက်ရေးကဏ္ဍရဲ့အရေးပါသူတစ်ယောက်ဖြစ်လာခဲ့ပြီးကလေးတိုင်းကိုစောင့်ရှောက်ပေးခဲ့ပါလေ။စူစီအတွက်တော့နှစ်ပေါင်းများစွာကြာတဲ့အထိသူ့မောင်လေးကသူ့အတွက်တွန်းအားတစ်ခုဖြစ်နေသေးပါပဲလို့ပြောရင်းနဲ့ပဲဒီနေ့ရဲ့အစီအစဉ်လေးကိုဒီမှာနေနားချင်ပါတယ်ခင်ဗျာ။ဆိုတော့လူကြီးမင်းတို့လည်းကိုဘေးနာကချစ်ရတဲ့သူတွေကိုဂယုစိုက်ကြပါလို့ပြောရင်းနဲ့နောက်နေ့မှပြန်လာခဲ့ပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။